2026 ခုနှစ်ဧပြီလ29ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့နိုင်ငံတကာသတင်းထူးများကိုအနစ်ချုပ်တင်ပြပေးလိုက်ပါရယ်။အရှိအလဲပိုင်းအရေးနဲ့ငင်းချမ်းရေးဆွေးနွေးပွဲများအရှိအလဲပိုင်းဒေသမှာတင်းမောင်မိုးတွေဆက်ရှိနေသလိုတစ်ဖက်မှာလည်းအပြစ်အခက်ရက်စဲရေးအတွက်နိုင်ငံတကာရဲ့ဖိအားပေးတိုက်တွန်းမှုတွေပုံမပြင်းထန်လာပါတယ်။အထူးသဖြင့်လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေပုံမရောက်ရှိနိုင်ဖို့အတွက်ကုလသမဂ္ဂနဲ့ဒေတာတွင်းနိုင်ငံတွေကကြားဝင်စည်းစပ်မှုတွေကိုအရှိန်မြင့်လှုပ်ဆောင်နေကြပါတယ်။ဤပညာလောက၏ထူးခြားမှု AI နဲ့ Digital လုံခြုံရေးကမ္ဘာထိပ်သီးဤပညာကုမ္ပဏီကြီးတွေကမျိုးဆက်တဲ့ AI စနစ်တွေကိုပုံမကျယ်ပြန့်စွာအသုံးပြုနိုင်ဖို့ကြိုးပမ်းလာကြပါတယ်။တစ်ချိန်တည်းမှာပဲအဆိုပါဤပညာတွေကိုဘေးကင်းလုံခြုံစွာအသုံးပြုနိုင်ရေးအတွက်နိုင်ငံတကာဥပဒေတွေပြဋ္ဌာန်းဖို့ဥရောပသမဂ္ဂ EU နဲ့အမေရိကန်တို့ကြားသဘောတူညီမှုအသစ်တွေထောက်ပေါ်လာဖို့ရှိနေပါတယ်။ကမ္ဘာစီးပွားရေးနဲ့စတော့ဈေးကွက်အခြေအနေယနေ့နံနက်ပိုင်းဈေးကွက်ဖွင့်ချိန်မှာအာရှနဲ့ဥရောပစတော့ရှယ်ယာအချို့အတက်အကျအနည်းငယ်ရှိနေပါတယ်။အထူးသဖြင့်ကမ္ဘာရေနက်ဈေးနှုန်းတည်ငြိမ်မှုမရှိခြင်းနဲ့အမေရိကန်ဗဟိုဘဏ်ရဲ့အတိုးနှုန်းဆိုင်ရာဆုံးဖြတ်ချက်အသစ်တွေအပေါ်ရင်းနှီးမြှုပ်နှံသူတွေကစောင့်ကြည့်နေကြတာကြောင့်ဈေးကွက်အတွင်းမှာအပြောင်းလဲအချို့ဖြစ်ပေါ်နေပါတယ်။ရာသီဥတုပြောင်းလဲမှုနဲ့တဘာဝဘေးအန္တရာယ်ယခုနှစ်နွေရာသီမှာအပူချိန်စံချိန်တစ်မြင့်တက်နိုင်ကြောင်းမိုးလေဝသပညာရှင်တွေကသတိပေးထားပါတယ်။အချို့သောအာရှနိုင်ငံတွေမှာအပူလိုက်တံကိုကင်းထန်စွာခံစားနေရသည့်စိုက်ပျိုးရေးကဏ္ဍအပေါ်သက်ရောက်မှုတွေရှိလာနိုင်လာကြောင်းကြိုတင်ပြင်ဆင်မှုတွေပြုလုပ်နေကြပါတယ်။အားကစားဥရောပထိပ်သီးဘောလုံးလိတွေရဲ့ရာသီကုန်ပွဲစဉ်တွေနီးကပ်လာတာနဲ့အမျှချန်ပီယံဆိုတဲ့အကျိန်နဲ့ရင်ဆိုင်နေကြပါတယ်။ကျန်းမာရေးရာသီတုပ်ကွေးနဲ့ဆင်တူတဲ့ဗိုင်းရပ်စ်အသစ်အချို့ကူးစက်ပြန့်ပွားမှုရှိမရှိကိုကမ္ဘာ့ကျန်းမာရေးအဖွဲ့ကအနီးကပ်စောင့်ကြည့်နေပါတယ်။ယနေ့အတွက်ထူးခြားတဲ့သတင်းတွေပဲဖြစ်ပါတယ်။နောက်ထပ်သတင်းတွေအတွက် channel လေးကိုစောင့်ကြည့်ပေးကြပါဦး။